ကျွန်တော်တို့ဖက်ဒရယ်ဥပဒေအကယ်ဒမီရဲ့ဘာသာရေး22ခုတည်းကဟိုအရေးကြီးဆုံးဘာသာရေးများတဲ့မှာတစ်ခုဖြစ်နေပါဝင်တာတော့ဖွဲ့စည်းပုံခြေခံဥပဒေဘာသာရေးဖြစ်ပါတယ်အဲ့ဒီဘာသာရေးနဲ့ပတ်သက်ပြီးတော့ရှေ့ပိုင်းမှာပူချချက်1နဲ့3ပူချပြီးသွားပါပြီဒီကနေ့ဆရာတို့အနေနဲ့တိုင်းသားပေါင်းစုံလူငယ်များကိုဆက်လက်ပူချပြီးသွားမယ်ဘာသာရေးကတော့အပိုင်းကတော့ပူချချက်4ဖြစ်တယ်အဲ့တော့ပူချချက်4မှာအဓိကဆင်းရဲသွားမှာကတော့ဒီဘယ်လိုပေါ်ပေါက်လာတဲ့ဖွဲ့စည်းပုံအခြေခံဥပဒေမျိုးဖြစ်မှသာရည်ရှိတည်နှက်ခိုင်မြဲမှာလဲဖွဲ့စည်းပုံအခြေခံဥပဒေတရားဟာအထက်ကနေအောက်ကိုဒီလိုချပေးလိုက်တဲ့လုပ်ငန်းစဉ်မျိုးနဲ့ပေါ်လာတဲ့ဖွဲ့စည်းပုံဟာရေရှည်တည်နှက်ခိုင်မြဲပြီးတော့တိုင်းပြည်လူထုအတွက်အကျိုးရှိမှာလဲဒါမှမဟုတ်ရှင်အောက်ကနေအထက်ကိုဆိုတဲ့အခြေခံနေပေါ်လာတဲ့ဖွဲ့စည်းပုံမျိုးဖြစ်မှသာရေရှည်တည်နှက်ခိုင်မြဲမှာလာဆိုတဲ့အချက်လက်တွေကိုပူချချက်လေးမှာအဓိကဆွေးနွေးတော့မှာဖြစ်တယ်တော့ဒါနဲ့ပတ်သက်ပြီးတော့အမေရိကန်ပြည်ထောင်စုရဲ့ဖွဲ့စည်းပုံခြေခံဥပဒေပေါ်ပေါက်လာပုံလေးကိုအကြမ်းဖက်မိတ်ဆက်ပြခြင်းတယ်အဲ့တော့အဲ့ဒီမှာအဓိကဘာသွတ်တွေ့ရလဲဆိုတော့အမေရိကန်ပြည်ထောင်စုဖွဲ့စည်းပုံခြေခံဥပဒေကိုရေးဆွဲဖို့ရှိလာကြတဲ့အခါမှာကိုယ်စားလှယ်တွေဟာတက်ဆန်လူလူတွေကြားထဲမှာအသည်သည်ဆင်းသွားကြပြီးတော့မှသူတို့ဘာကိုလိုချင်ကြတယ်ဆိုတော့လိုက်ပြီးတော့စရင်ကောက်တဲ့အနေထားမျိုးနဲ့လိုက်လိလာမေးမြန်းခဲ့ကြတာဟာအဓိကကြတဲ့အနှစ်သာရအဖြစ်တော့တွေ့ရတယ်ဥပမာဆိုကြပါစို့ဗာဂျီးနီးယားပြည်နယ်ကိုသွားတယ်ဗာဂျီးနီးယားပြည်နယ်မှာဆေးရွက်ကြီးအဓိကထွက်တယ်ဆေးရွက်ကြီးစိုက်တယ်လေသမားတွေကပြောတယ်အေးမင်းတို့ဖွဲ့စည်းပုံသွားရေးကြမှာလားသွားရေးကြလို့ရှိရင်ငါတို့ပြည်နယ်ကထွက်တဲ့ဆေးရွက်ကြီးတွေကိုနိုင်ငံခြားပို့တဲ့အခါမှာတော့ဖြစ်အကုန်ကောက်ရှော့ကောက်အဲ့တော့ဖွဲ့စည်းပုံဆွဲမဲ့ကိုယ်စားလှယ်တွေကလူထုရဲ့သဘောထားဆန္ဒကိုလိလမှတ်သားသွားရတယ်။နော်ကယ်လီဖိုးနီးယားပြည်နယ်ကိုသွားတယ်။ကယ်လီဖိုးနီးယားပြည်နယ်တအားကျယ်လူတွေကစုလိုက်စုလိုက်လေးတွေအိမ်တော်စု3စုလား4စုလား5စုလားစုနေကြရတယ်။အဲ့တော့ခိုးသားတမရရန်ကိုကြောက်ရတယ်။အဲ့တော့လက်နဲ့ကင်ထားကြရတယ်။ဖွဲ့စည်းပုံရေးဆွဲပုံကိုလည်းသွားတွေ့တယ်မေးတယ်ခင်ဗျားဘာလိုချင်လို့ဆုံးလဲအေးငါတို့လိုချင်ဆုံးကဘာလဲဆိုတော့ငါတို့အသက်အန္တရာယ်ကိုကာကွယ်နိုင်မှုအတွက်ငါတို့တက်တက်မှာလက်နဲ့ကင်ထားခြင်းတယ်အဲလက်နဲ့ကင်ဆောင်ငွင့်ဆောင်မင်းတို့ဖွဲ့စည်းပုံချင်အောင်ဒီမှာထည့်ရေးပေးပါဆိုတော့ဖွဲ့စည်းပုံရေးမဲ့ပုံကိုကမှတ်သွားကြတယ်ဒါအမေရိကန်ပြည်တော်ဖွဲ့စည်းပုံချင်အောင်ဥပဒေကဒီလိုအောက်ခြေလူတို့ရဲ့ဆန္ဒတွေကိုကိုယ်စားလှယ်တွေကလိုက်လံမေးမြန်းပြီးတော့မှများသောအားဖြင့်တူညီတဲ့ဆန္ဒတွေကိုအခြေခံပြီးတော့မှရေးဆွဲလိုက်ကြတယ်ဖွဲ့စည်းပုံဖြစ်တယ်အဲ့တော့ဘာဖြစ်လာလဲဆိုတော့မိဂန်ပြည်တော်စုကလူထုတွေကဒီဖွဲ့စည်းပုံကငါတို့လူချင်းတဲ့အခွင့်အရေးတွေကိုစုစည်းဖော်ပြထားတဲ့စာရင်းကြီးပဲဒါငါတို့ရဲ့အသက်သွေးကြောပဲအဲ့တော့ဒီဖွဲ့စည်းပုံတည်မြဲတာငါတို့အခွင့်အရေးတည်မြဲတာပဲဒါကြောင့်ဒီဖွဲ့စည်းပုံကြီးကိုလက်ဖျားနဲ့သွားမတို့နဲ့မလို့ကာကွယ်စောင့်ရှောက်ရမယ်ဆိုတဲ့အခြေခံကနေပြီးတော့မှကာကွယ်စောင့်ရှောက်ထိန်းသိမ်းလာကြတဲ့အတွက်ခဏအမေရိကန်ပြည်တော်စုဖွဲ့စည်းပုံခြေခံဥပဒေဟာကမ္ဘာမှာတက်တန်းအရှိကြဆုံးဖွဲ့စည်းပုံခြေခံဥပဒေဖြစ်နေတည်ရှိခဲ့တည်ရှိနေစေဖြစ်တာကိုကျောင်းသားကျောင်းသူတွေလေ့လာမှတ်သားစေချင်တယ်ကျွန်တော်တိုင်းသားပေါင်းစုလူလူကြီးအနေနဲ့ရောမင်းကောင်းတော်မိတ်ဆွေများရောတော်ကိုထည့်သွင်းစဉ်းစားကြစီခြင်းပါတယ်အဲ့တော့ကျွန်တော်ပြောချင်တာကဘာလဲဆိုတော့ဖွဲ့စည်းပုံအခြေခံဥပဒေဆိုတာဟာเนาะအခြေခံအဖြစ်အထက်ကချပြီးတဲ့ဖွဲ့စည်းပုံအခြေခံဥပဒေမျိုးဟာရည်ရှည်တည်နှက်ခိုင်မြဲလေးမရှိပဲနဲ့เนาะပိုရေးကြည့်တာကလူလူအတွက်အကျိုးမရှိအကျိုးမရှိပဲနဲ့ဒီတဲ့ပိုရေးကြည့်တာကပြည်တော်စုဖွဲ့စည်းရမှာပါဝင်ကြတဲ့ပြည်နယ်တွေရဲ့အခွင့်အရေးကိုကာကွယ်စောင့်ရှောက်မပေးနိုင်သေးနဲ့ပျက်စီးသွားကြရတယ်ဆိုတာပါအဲ့တော့အမေရိကန်ပြည်တော်စုဖွဲ့စည်းပုံခြေခံဥပဒေမှာနောက်ထပ်ထူးခြားချက်တစ်ခုကဘာလဲဆိုတော့
ဒီဖွဲ့စည်းပုံအခြေခံဥပဒေကိုအတည်ပြုတဲ့နည်းလမ်းပါပဲ။အဲတစ်ဖက်ကဒီမိုဆီအခြေခံရလူများစုဆန္ဒမဲကိုစဉ်းစားကြတဲ့အခါမှာတော့မှလူများစုရဲ့အောက်ခြေထုဆန္ဒကိုသွားယူတယ်။တစ်ဖက်ကအခြားတစ်ဖက်ကဖက်ဒရယ်ပြည်ထောင်စုအခြေခံကိုယူတယ်။ဒီအခြေခံနှစ်ချက်ပေါ်ကနေပြီးတော့မှဆန္ဒသဘောတော့ထင်ရပြီးတော့ဖွဲ့စည်းပုံအခြေခံဥပဒေကိုရေးလိုက်တာ။အဲ့တော့အမေရိကန်ပြည်ထောင်စုရဲ့ဖွဲ့စည်းပုံအခြေခံဥပဒေကိုရေးဆွဲစဉ်တော့73ပြည်နယ်ပဲရှိတယ်။ဒါကြောင့်73ပြည်နယ်မှာတော့၄ဝန်၃ဝန်အထက်ကထောက်ခံမှဖွဲ့စည်းပုံအခြေခံဥပဒေကိုအတည်ပြုနိုင်ခဲ့တာဖြစ်တယ်။ဆိုတော့၄ဝန်၃ဝန်အထက်ကထောက်ခံမှုကိုယူပြီးတော့မှမိဂံပြောင်းတဲ့ဖွဲ့စည်းပုံခြေအောင်ပြီးအတည်ပြုခဲ့တာဖြစ်တယ်။ဆိုတော့ပြည်နယ်တွေရဲ့၄ဝန်၃ဝန်ဆိုတာဖြစ်တယ်။အမေရိကန်ပြောင်းမှုဖွဲ့စည်းပြာမှာပေါ်နေတဲ့ပြည်နယ်70ပြည်နယ်နဲ့က9ပြည်နယ်ကထောက်ခံပြီးတော့မှဒါကိုအတည်ပြုခဲ့တာဖြစ်တယ်။တော့ဒီအခြေခံပေါ်ကနေပြီးတော့မှကျွန်တော်ပြောချင်တာကဖွဲ့စည်းပုံခြေအောင်ဥပဒေတစ်ခုကိုရေးသားအတည်ပြုတယ်ဆိုတာဟာတစ်လူမှုဆန္ဒအဓိကဖြစ်တယ်။နှစ်ဖက်ဒရယ်ပြောင်းမှုနိုင်ငံတွေမှာပြည်ထောင်စုဖွဲ့စည်းရမှာပါဝင်ကြတဲ့ပြည်နယ်တွေဒီဆန္ဒအဓိကဖြစ်တယ်ဒီနှစ်ခုပေါ်ခြေခံပြီးတော့မှဖွဲ့စည်းပုံဆိုတာကိုကြီးရတာပါအဲ့တော့ကျွန်တော်မြန်နိုင်ငံဖွဲ့စည်းပုံခြေခံမြန်နိုင်ငံမှာကြာတော့ဖွဲ့စည်းပုံခြေခံဥပဒေ၃ခုရှိတာအားလုံးသိပါ1948ဖွဲ့စည်းပုံခြေခံဥပဒေရှိတယ်1954ဖွဲ့စည်းပုံခြေခံဥပဒေရှိတယ်2008ဖွဲ့စည်းပုံခြေခံဥပဒေရှိတယ်အဲ့တော့1948ဖွဲ့စည်းပုံခြေခံဥပဒေရေးဆွဲခဲ့စဉ်တုန်းကလူလူရဲ့ဆန္ဒကိုထိုက်သည့်အားလျော်စွာတော့တစုံတရာထင်ရခဲ့တယ်လို့ဆိုနေမှာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ဖွဲ့စည်းပုံခြေခံဥပဒေဆိုင်ရာရေးညီလာခံကြီးမှာပေါ်ဝင်ပတ်သက်ဖို့ရန်အတွက်လူလူကိုယ်စားလှယ်များကိုရွေးချယ်စီလို့ရေးဆွဲစီခဲ့ကြတာကြောင့်ပဲ။ဒါပေမဲ့အဲ့ဒီမှာ1948ဖွဲ့စည်းပုံခြေခံဥပဒေမှာအဲ့ဒီလိုမျိုးနော်တစုံတရာလူထုရဲ့ကိုယ်စားလှယ်တွေကိုထင်ရနိုင်ခဲ့တဲ့အတွက်ရေးဆွဲနိုင်ခဲ့တဲ့အတွက် 1948ဖွဲ့စည်းပုံခြေအောင်ဥပဒေကကျွန်တော်မြန်နိုင်ငံဖွဲ့စည်းပုံခြေအောင်ဥပဒေတမိုင်းမှာအကောင်းဆုံးဖွဲ့စည်းပုံလို့ပြောလို့ရတာဖြစ်တယ်1959အခုနှစ်မှာကျင်းပခဲ့တဲ့ဒီတပ်မတော်တပ်မှုများညီလာခံမှမြန်မာစစ်ကောင်းဆောင်တွေကိုယ်တိုင်ကဒီဖွဲ့စည်းပုံခြေအောင်ဥပဒေကြီးကိုငါတို့အသက်ပေးကာဝယ်ဆောက်ရှောက်မယ်လို့တရားဝင်ထုတ်ပြန်ကြေညာခဲ့တဲ့အဆင့်အထိကို1949ဖွဲ့စည်းပုံခြေခံဥပဒေဟာအားကောင်းခံမှာခဲ့နောက်မှဒီဟာကိုဖောက်ဖျက်ပြီးတော့အာဏာသိမ်းရတဲ့ဘိုင်းထားပေါ့ဗျာ1949ဖွဲ့စည်းပုံခြေခံဥပဒေကိုအဲ့ဒီချိန်တုန်းကစစ်ကောင်းဆောင်တွေကတမိုးထားလက်ခံခဲ့ကြတယ်အဲ့ဒီဖွဲ့စည်းပုံခြေခံဥပဒေအောက်မှာကျွန်တော်တို့နိုင်ငံသားတွေဟာအထူးသဖြင့်လယ်သမားတွေဟာခေါင်းမော့ခဲ့ကြတယ်ဒါဟိုတိုင်းရင်းသားတောင်တန်းဒေသတွေအတိုင်းအတာထူးရလွှမ်းခြုံမှုအင်မတန်အားနည်းခဲ့တဲ့ဘိုင်းထားပါအဲ့ခက်ကဆိုရင်ကျွန်တော်လယ်သမားတွေဟာရွှေမိုးငွေမိုးရွာခဲ့ကြတဲ့ခေတ်လို့ပြောလို့ရတယ်လယ်သမားဆိုတာဟာတစ်နှစ်မှ300ဒီရှိရနေ100ဒီလောက်ပဲလှုပ်လို့ပြီးတော့နော်ဒီ200ဒီလောက်နီးနီးမှာကျင်းလုံးလေးကင်ပြီးတော့မှရွာရိုးလျှောက်လေပြီးတော့မှဟာလာအလူအတန်းတွေချိန်ချိန်တွေလှူနိုင်ခဲ့ကြတဲ့ခေတ်ဖြစ်တယ်နိုင်ငံကသွားရင်မျက်နှာမငယ်တဲ့ခေတ်ဖြစ်တယ်ဒါ1949ဖွဲ့စည်းပုံခြေခံဥပဒေကအတိုင်းအတာတစ်ခုရလူတို့ရဲ့ဆန္ဒကိုထင်ရနိုင်ခဲ့တယ်လို့ပြောလို့ရတယ်။သို့သောကံမကောင်းစွာပဲပြည်အောင်စုဖွဲ့စည်းရမှာပေါင်းတဲ့ပြည်နယ်တွေအထူးသဖြင့်တိုင်းရင်းသားပြည်နယ်တွေရဲ့ဆန္ဒကိုလုံလောက်စွာမထင်ရနိုင်ခဲ့ကြောင်းတွေ့ရတယ်။အဲတော့အဲ့ဒါဘာကျွန်တော်တွေ့ရလဲဆိုတော့အမေရိကန်ပြည်အောင်စုဖွဲ့စည်းပုံကိုအတည်ပြုခဲ့ခြင်းတုန်းကလို့တိုင်းရင်းသားပြည်နယ်တွေရဲ့ဆန္ဒကိုချပြယူနိုင်ရခြင်းမရှိဘူးအကြောင်းကြောင်းကြောင့်ဘုကြောင့်ဆန်းလို့လှုပ်ကြံခံသွားတဲ့အခါမှာဒီဖွဲ့စည်းပုံကိုဟိုအတိအချချပြပြီးတော့အတည်ပြုနိုင်တဲ့ဖြစ်စဉ်ကိုဖျက်ဆီးခွင့်မရခဲ့ဘူးအဲတော့အဲ့ဒါရဲ့အားနည်းချက်ဖြစ်နေ1949ဖွဲ့စည်းပုံခြေခံဥပဒေဟာဖက်ဒရယ်ပြည်ထောင်စုနိုင်ငံတွေမှာပါဝင်တဲ့ပါဝင်တတ်တဲ့အခြေခံချက်လက်တွေတော်တော်များများလိဟာနေတာကြောင့်မလို့ပြည်တွင်းစစ်ကနော်ဟိုကြာရှည်ခဲ့တယ်ကိုကျွန်တော်သုံးသပ်မှာဖြစ်တယ်အဲ့တော့ဒီထက်ပိုဆိုးတာကဘာလဲဆိုတော့1954ခုနှစ်ဖွဲ့စည်းပုံခြေခံဥပဒေဘုညိုနေဝင်62ခုနှစ်မှာအာဏာသိမ်းပြီးတဲ့အခါမှာ
ဲ့63နှစ်စာရင်မြန်မာဆိုရှယ်လစ်လမ်းညပါတီနဲ့အုပ်ချုပ်ခဲ့တယ်ဆိုရှယ်လစ်ဆိုတဲ့အတောင်းကိုကျူးကျော်ခဲ့တယ်ဆိုရှယ်လစ်ဖွဲ့စည်းပုံခြေရန်ဥပဒေဖြစ်နေဘန်းတင်ခဲ့တယ်အဲ1984ဖွဲ့စည်းပုံခြေရန်ဥပဒေပေါ်လာရေးအတွက်ကို1983ခုနှစ်မှာလူမှုဆန္ဒခံယူွယ်ယူရဲခံမှာကျွန်တော်ကိုယ်တိုင်လူငယ်တယောက်ဖြစ်နေဘွေးရပြီးကသာလူငယ်တယောက်ဖြစ်နေဝေါ်မြို့နယ်တရဲသမင်ဆိုတဲ့ကြေးရွာကလေးမှာလူအားပြီးကြောင်းဆရာအထက်တန်းကြောင်းဆရာတွားလို့ရင်းနဲ့ကိုတိုင်နော်ဖွဲ့စည်းပုံအခြေခံဥပဒေရဲ့လေးနက်မှုအရေးကြီးမှုအဓိကကြမှုတိုင်းပြည်ကိုလွှမ်းမိုးမှုနိုင်ငံသားအလုံးကိုချုပ်ကန့်ထားမှုဆိုတဲ့သဘောကိုမသိခဲ့တာကြောင့်ကိုတိုင်1948ဖွဲ့စည်းပုံအခြေခံဥပဒေရဲ့တက်ဆိုးရှိရေးကိုမတိလိုက်ဖဲနဲ့ပံမိုးပေးခဲ့တဲ့ဘဝကိုရောက်ခဲ့ရမြောက်ဝီပြပြရစီအဲ့ဒါပဲဆိုတော့အဲ့ဒီရွာကရက်ွက်တစ်ခုမှာမဲယုံမှုဖြစ်နေတာဝန်ယူရတယ်ကျောင်းဆရာဆိုတော့မဲယုံမှုခန့်တော့ဗျာဟိုမဆလာပါတီကလည်းကျောင်းဆရာတွေကိုလိကျင့်ပေးပြီးတော့မှမဲယုံမှုတောင်းပေးလိုက်တာပေါ့မဲယုံမှုတောင်းရင်ဘယ်လိုထမ်းဆောင်ရလဲဆိုတော့အဲ့တော့ထောင်ကခွေစလီဖွဲ့စည်းပုံခြေရန်ဥပဒေကိုခင်ဗျားကြိုက်လို့ရှိရင်အမဲဘုံမှာသွားပြီးအမဲကအမဲရောင်ဆေးဆူထားတယ်။နောက်ကဲထောင်ကခွေစလီဖွဲ့စည်းပုံခြေရန်ဥပဒေကိုsorry ထောင်ကခွေစလီဖွဲ့စည်းပုံခြေရန်ဥပဒေကိုကန့်ကွက်မယ်မကြိုက်ဘူးဆိုရင်အမဲဘုံမှာသွားပြီးကြိုက်လို့ရှိရင်အဖြူဘုံမှာပြီးအဖြူနဲ့အမဲနှစ်ဘုံပဲခွဲထားရတယ်။အဲ့တော့ထောက်ခံမင်းနဲ့ကန့်ကွက်မယ်ပဲရှိတယ်။အထူးစဉ်ကဗိုလ်ချုပ်အောင်ဆန်းဗိုလ်ချုပ်နေဝင်ဦးဆောင်ခဲ့တဲ့မြန်မာဆိုရှယ်လန်ဒင်ပါတီကဥဆောင်ပြီးတော့မဲယုံမှုတွေကိုကျွန်တော်ကပါဝင်ပေါ့လေမဲယုံမှုတွေကိုဘာတင်နှံပေးလဲဆိုတော့အဲ့တော့ခင်ဗျာမဲယုံထဲမှာမဲယုံမှုတယောက်ပဲဝင်ဝင်ရှိတယ်အဲ့တော့ကန့်ကွက်မဲပေးရမယ်အမဲဘုံမဲယုံရဲ့တောင်းထဲမှာသထားရတယ်ထောက်ခံမဲပေးတဲ့အမဲယုံကိုမဲယုံရဲ့အပောက်ဝလေးမှာထားထားပေးရတယ်ဒါသူတို့ရဲ့နည်းစနစ်တွေပဲအဲ့တော့မဲယုံကိုလည်းပဲခမားဒီကလကာနဲ့ပိတ်ထားတယ်ဒါပေမဲ့ကလကာပါးပါးလေးပဲဖြစ်တယ်အပြင်မှာထိုင်နေတဲ့မဲယုံမှုနဲ့တောင်းဝင်ရှိသူတွေမြင်နိုင်တယ်သူကဘာကြောင့်လဲမဲလာပြီးသူကအဲကလကာထဲဖွင့်ပြီးဝင်လိုက်မယ်အထဲရောက်တာနဲ့မဲပြီးပြီဆိုရင်ဒါသူကအဖြူမဲပဲကလကာထဲဖွင့်လိုက်တဲ့အထဲကိုလမ်းလျှောက်သွားရတယ်ဆိုရင်ဒါသူကအမဲဟိုကန့်ွယ်မဲပြီးတာပဲဆိုတော့အဲ့လိုချင်းကြောက်တဲ့နေတာအောင်ပါတော်လို့လေပြီးတော့မဲယုံမှုတွေတင်နှံပြထားရတယ်အဲတော့မှတကြီးရွယ်ဦးတွေလာတယ်ခင်ဗျဒုက္ခိတတွေလာတယ်ဆိုမဲယုံမှုတော့ကြိုရမယ်တော့ကြိုပြီးတော့လိုက်ကလေးဖွင့်ပြရွာအတော်ကြီးအဖွားကြီးဒီမှာမဲထဲပါသူတခါတဲ့အဖြူဘုံကိုလည်းညှို့ထိုးပြရတယ်ဆိုတော့ဒါကူပါသူကတင်နှံတိကျပေးထားရတာအဲ့ဒီအတိုင်းလုပ်တယ်အဲ့ဒီအတိုင်းလုပ်တဲ့ကြားတွေကနေပြီးတော့ကျွန်တော်မဲယုံမှုလုပ်တဲ့မဲယုံမှာဘာသွားဖြစ်လဲဆိုတော့ညံ့နေမဲဘုံဟိုမဲယုံပိတ်ခံနေကြတော့ဘာသွားတွေ့လဲဆိုတော့အမဲဘုံထဲမှာမဲတချို့သွားတွေ့ရတယ်။အဲ့တော့သူတို့တင်နှံပြတာဘာလို့အောင်လဲခင်ဗျားဒီအမဲဘုံထဲကမဲတွေကိုခင်ဗျားအဖြူဘုံထဲကိုပြောင်းထည့်ရမဲယုံဘုံကဓာတုတောင်းအောင်မယ်။အဲ့တော့ဘာလို့ ਆ လဲဆိုတော့ပြီးထားတဲ့တောင်းဝင်ရအမဲဘုံထဲကမဲတွေကိုအဖြူဘုံထဲပြောင်းထည့်နိုင်အောင်သူမူလကလေးကိုပါသူကစီစဉ်ထားပြီးသားကဒီလိုဖြစ်တယ်ဟုတ်လား။ဒါကကျွန်တော်တို့ဒါမဲဘုံဆိုကြပါစို့။အောက်မှာတန်လေးချက်ရိုက်ထားရတယ်။အဲ့တော့တန်လေးချက်မရိုက်ဘူးတကယ်ကြောက်တန်တစ်ချက်ပဲရိုက်တောင်းတောင်း။အဲ့တော့မဲယုံကဘာလို့ ਆ လဲဆိုတော့အောက်ကဒီဟွာလေးကိုအပြားလေးကိုခံဒီလိုလှည့်လိုက်တယ်။တကယ်တန်တစ်ချက်ပဲရှိရတဲ့ဒီအောက်ကသူသုံးသပ်သားပြားဟိုပင်ပေါက်ကပွင့်သွားပြီးတော့အမဲဘုံနဲ့မဲတွေကုန်တော့ကျသွားတယ်။ကျတော့မဲယုံကဘာလို့ ਆ လဲဒီအမဲတွေကိုယူပြီးတော့မှအဖြူဘုံနဲ့ပြောင်းထည့်ရတယ်။အဲ့တော့အိုက်ခစ်ကဆိုတော့ဗျာခံဒီမဲယုံကြီးကအပြင်းဆိုင်ကြီးညာကြတာပေါ့ကျွန်တော်တို့မဲယုံကနေပြီးတော့တခါလေဒီထောင်ကွက်ကွန်ဆလီဖွဲ့စည်းပုံခြေရန်ဥပဒေကြီးကိုယာနှုံးပြီးအတူပြုလိုက်တာဆိုတော့ကျွန်တော်လည်းကျွန်တော်မဲယုံကနေကြီးညာတာပေါ့ဒါကျွန်တော်တို့ရက်ကွက်ကလည်းအခြားဒီထောင်ကွက်ကွန်ဆလီဖွဲ့စည်းပုံခြေရန်ဥပဒေကိုယာနှုံးပြီးအတူပြုလိုက်တယ်လို့ကြီးညာလိုက်တဲ့အချိန်မှာအဲရွာသားပြစ်တက်တဲ့ကတက်ကြီးရွယ်ကိုအဖို့တယောက်ထွက်လာတယ်တော်လိုက်လက်ဒီလက်မောင်းတန်းပြီးတော့ချင်းချောက်တယ်ဟာဘယ်လိုဖြစ်တာလဲဒီဥစ္စာဟာမင်းတို့တရားလုံးမင်းတို့ခါလာအဖြူတဲကိုထည့်ရင်ထည့်အဘငါကိုယ်တိုင်အမဲဘုံနဲ့ကိုထည့်ခဲ့တာကွာလို့ပြောလိုက်တဲ့အချိန်မှာ
ကျွန်တော်မဲယုံမှုပါဝင်ကျန်တဲ့လူကြီးတွေအကုန်လုံးကဘာလို့မှမသိအောင်အကြီးအကျယ်ချွေးပြန်ခဲ့ကြရတယ်ဒီလိုနည်းနဲ့လင်းစင်ကြီးမှာကျွန်တော်တို့လူလူတွေကျွန်တော်ကိုယ်တိုင်အပါဝင်လူလူတွေကဖွဲ့စည်းပုံအခြေခံဥပဒေအတိတရားနှဲပါခဲ့တဲ့အတွက်တစ်ဖက်ကလည်းအာဏာပိုင်တွေကိုကြောက်တဲ့အတွက်ဒီအင်မတန်မှဆိုးဝါးဖောက်ပြန်နေထောက်ပံ့ဖွဲ့စည်းပုံဖွဲ့စည်းပုံအခြေခံဥပဒေကြီးကိုအတီးပြုတ်ပေးခဲ့ကြရတယ်ဟောအခုနှလုံးကြီးဖွဲ့စည်းပုံအခြေခံဥပဒေကဒီတဲ့အစတရားဆိုးတယ်နော်တပီလုံးလူလူတွေဒုက္ခဆင်းရဲနဲ့နေတဲ့အချိန်မှာနော်အထူးသဖြင့်မြေဝကျုံမဒေတာမှာနာကစ်ဆိုတဲ့မုံတိုင်းအကြည့်ရကြတဲ့လူတွေအမြောက်အများတည်နေကြတဲ့အချိန်မှာဘယ်သူမှဒီဖွဲ့စည်းပုံကြီးကိုစိတ်ဝင်စားတော့တဲ့အချိန်မှာနော်ဘယ်ပေါင်းစုံကခုနပြောတဲ့နီလန်းကြီးအပြင်ကိုမဲအတုပေါင်းများစွာတုံးပြီးတော့မှဒီဖွဲ့စည်းပုံတည်ပြုခဲ့ကြတာစဉ်းစားကြည့်ပါနော်ကျွန်တော်လူတို့ဘလို့အသေးနာကြကောင်းနေစဉ်းစားကြည့်စမ်းပါအဲ့တော့အဲ့ဒီအချိန်တုန်းကချိန်ညာတယ်နော်90လီတာတမဘယ်လောက်လဲဒီလောက်နဲ့ခါလေတည်ယူတယ်ပေါ်စီးလူဦးရေရဲ့အဲ့လောက်ကမဲပေးပိုင်ဝင်ရှိသူဦးရေဒီလောက်ကကြီးညာလိုက်တယ်ဆိုတဲ့ဟာကြီးကအဲ့တုန်းကတွက်တဲ့လူဦးရေကတန်း60နဲ့တွက်တယ်ခဏဒီကောင်ဆင်းရကြည့်တဲ့ခါကျတော့တန်း90ပေါင်းညီမရှိနေဆိုတော့နာကိမုံတိုင်းဖြစ်တဲ့အချိန်တော့တွက်တဲ့လူဦးရေတဲ့10တန်းလောက်နည်းတဲ့အချိန်ဒီအောက်ကနေပြီးတော့ဒီမဲလိန်စင်ကြီးနဲ့နှတော့ကြီးခွေကြီးပုံခြေခံဥပ္ပီကိုတည်ပြုလိုက်ကြတာလို့ကျွန်တော်ပြောရမှာဖြစ်တယ်ဘလောက်ကြည်ကွဲစရာကောင်းလဲကျွန်တော်တဏ္ဍာန်ကတော့အလိန်ခံခဲ့ကြရတယ်။ဆက်လက်အလိန်ခံနေကြရတယ်။ဒီဖွဲ့စည်းပုံခြေခံဥပဒေအောက်မှာဘဝတွေပြတ်နေကြရတယ်။အချိန်တွေပူဆိုးလာတယ်။တိုင်းသားပေါင်းလူလူတရားလုံးကဆင်းရဲတဲ့ဆင်းရဲလာတယ်။တိုင်းသားပြည်နယ်စုပ်ပြတ်တဲ့စုပ်ပြတ်လာတယ်။သဘောတရားသာတည်းကုန်တဲ့ကုန်လာတယ်။မြန်မာစစ်ဘိုလ်တွေကြီးပွားတဲ့ကြီးပွားလာတယ်။မြန်မာစစ်ဘိုလ်တွေကမွေးထားတဲ့ခရိုနီတွေချမ်းသာတဲ့ချမ်းသာလာတယ်။မြေတီထောင်တောင်းချီပြီးတော့ပိုင်တဲ့ဘူပိုင်လာတယ်။လေမြန်ဝင်နိုင်တဲ့အဆင့်တွေတော့မှရောက်တဲ့အဆင့်ကိုရောက်နေကြတယ်။ဆိုတော့ဒီလိုမျိုးဖွဲ့စည်းပုံအခြေခံဥပဒေကြီးအောက်မှာဘလို့လှုပ်ပြီးတော့တိုင်းပြည်ရဲ့ငြင်းချမ်းမှုတည်ငြိမ်မှုတိုးတက်ဖွံ့ဖြိုးမှုရှာနိုင်ပါလေ။နော်အခုကျွန်တော်တို့2017ကစတွက်ကြည့်မယ်ဆိုရင်တော့9နှစ်6နှစ်ကျော်လာပြီ။နောက်တစ်နှစ်တည်းဆက်သွားလေဒီဖွဲ့စည်းပုံအောက်မှာတိုင်းပြည်ချင်းကပူဆိုးလီဖြစ်မယ်ဆိုတာလက်တွေ့တာကမြေပြင်ပေါ်မှာဆင်းကျင်အားလုံးသိနိုင်မှာပါဒါကြောင့်ဒီလိုမျိုးကျွန်တော်ဖွဲ့စည်းပုံအခြေခံဥပဒေကိုဒီအလင်းခံရတဲ့အခြေအနေကနေတကယ်တိုင်းပြည်ကိုစစ်မှန်တဲ့ငြိမ်းချမ်းမှုစစ်မှန်တဲ့တည်ငြိမ်မှုရရှိအောင်ကျွန်တော်တို့ရဲ့ဒီ Federal Democratic ဖွဲ့စည်းပုံအခြေခံဥပဒေတစ်တစ်ခုကိုဘယ်လိုအခြေခံကနေပေါ်လာတဲ့လဲဆိုတာဟာဒီနေ့ဆရာတို့ Federal ဥပဒေအကယ်ဒမီမှာရှိတဲ့ကျောင်းသူကျောင်းသားတွေကမကဘဲနဲ့တိုင်းရင်းသားပေါင်းစုံလူလူကြီးတက်လုံးမှာစဉ်းစားသင့်တဲ့အရာဖြစ်သွားပါပြီ။နှစ်ထောင်ကြီးဖွဲ့စည်းပုံအခြေခံဥပဒေကတော့ကွယ်လွန်သူဘဝကိုနှစ်နာဆုံးရှုံးခံရတဲ့ရှေ့နေကြီးဥပဒေပညာရှင်ကြီးဦးကိုနီထောက်ပြခဲ့တယ်လို့ပဲ။ဘယ်လိုမှပြင်လို့မရတော့တဲ့ဖွဲ့စည်းပုံ။ပြင်လို့စဉ်းစားလို့မရတော့တဲ့ဖွဲ့စည်းပုံ။ခိုကပြင်ဒီကပေါက်ဒီကပေါဟူကပြက်လေစုပ်ကြီးလိုအင်မတန်မုံတိုင်းထံနဲ့သဘုတ်တရားကြီးကိုဒီလှုပ်လေစုပ်ကြီးနဲ့ဘလို့ဖြတ်မလဲ။ကမ္ဘာမှာဘယ်နိုင်ငံမှမရှိတဲ့ဖွဲ့စည်းပုံ။နော်။အဆိုးဝါးဆုံးဖွဲ့စည်းပုံကြီးနဲ့တိုင်းပြည်ဘလို့ရှိဥသွားကြမလဲ။ကျွန်တော်တို့ကကိုတိုင်းပြည်ငြိမ်းချမ်းစေခြင်းနဲ့နော်ဖွံ့ဖြိုးစေခြင်းနဲ့တိုးတက်စေခြင်းနဲ့တိုင်းသားပေါင်းစုံတွေပြည်သူတွေတာယာဝပြောစေခြင်းနဲ့ဆိုရင်တော့ဖြစ်ရင်Federal Democratic ပြည်အောင်စုဖွဲ့စည်းပုံအခြေခံဥပဒေတစ်တရက်ကိုတိုင်းသားပေါင်းစုံလူလူတွေအခြေခံပြည်နယ်တွေရဲ့အခြေခံပေါ်ကနေအောက်ခြေကနေထက်ကိုတက်တဲ့နည်းနဲ့အသည့်ရေးဆွဲကျင့်သုံးသွားတော့မှသာတဲ့ငင်းချမ်းပုံပြူတိုးတက်နိုင်မှာဖြစ်တယ်လို့တင်ပြလိုပါတယ်။ဆရာတို့ Federal ဥပဒေအကယ်ဒမီဟာကချင်ပြည်နယ်ဒီမြန်မာနယ်စပ်အနီးကနိုင်ဂျာရန်ဆိုတဲ့မြို့ငယ်လေးမှာရှိပါတယ်။1986ခုနှစ်ကကျောင်းလာ26ရက်နေ့ကဒီမတရားတဲ့တရားစီရင်စနစ်အောင်မှာတော့ရက်ဆက်စွာကြိုးပြီးကွပ်မြစ်ခံရတဲ့ကျောင်းသားကောင်းဆောင်ဆလိုင်းကိုတမောင်ဦးလိုနော်ဒီဥပရိမဲ့အသက်ဆုံးရှုံးခံရတဲ့လူတွေမရှိတော့အောင်နော်တရားစီရင်စနစ်ကြီးတစ်ခုလုံးဥပရိစနစ်ကြီးတစ်ခုလုံးကိုပြင်ဆင်နိုင်ရေးအတွက်ကိုလူငယ်တွေကိုလက်ကျင့်မွေးမြူပေးတဲ့နေရာဌာနအဖြစ်နဲ့ဖက်ဒရယ်ဥပရိအကယ်ဒမီကို
2014ခုနှစ်ကုတမောင်ကျိုးပေးကွမျက်ခံရတဲ့ဂျွန်လ26ရက်နေ့မှာစတင်တည်တော်ဖွင့်လှစ်ခဲ့တာခဏဆိုရင်3နှစ်ကျော်သွားပါပြီအဲ့တော့ဒီ Academy ပုတ်လို့ခေါ်တဲ့ဥပေပညာရှင်အဖွဲ့အစည်းစုစည်းမှုတစ်ခုဖြစ်နေဆရာမေဆွေနှစ်ဦးဖြစ်တဲ့ဒီ Stockholm ဆွေဒင်နိုင်ငံ Stockholm မြို့ကဒီဥပေပညာဌာနကနိုင်ငံဥပေပါမောက်ခဒေါက်တာဒေးဗစ်ဖစ်ချာနောက်ဆရာမေဆွေရင်းတစ်ဦးဖြစ်တဲ့အင်္ဂလန်နိုင်ငံကခွေကြီးဝန်ချီအောင်ဥပေဆိုင်ဥပေပညာရှင်ဒေါက်တာဗင်ကက်အာယာတို့နဲ့အတူဆရာတို့ကဥပေပညာရပ်ကိုဦးဆောင်ပြီးတော့ဒီဖက်ဒရယ်ဥပေအကယ်ဒမီကိုဖွင့်လှစ်တည်တောင်းပို့ချပေးနေခြင်းဖြစ်ပါတယ်အဲ့တော့ဆရာတို့အချိန်ကနေဒီဒီပလိုမာ in law လို့ခေါ်တဲ့ဥပေပညာဒီပလိုမာအောင်ပြီးတော့ဆင်းသွားကြတဲ့ကျောင်းသားတွေလည်းရှိနေပါပြီအဲ့ဆရာတို့ကျောင်းကိုလာမယ့်2018ခုနှစ်ဇန်နဝါရီလ15ရက်နေ့မှာစတင်ဖွင့်လှစ်မှာဖြစ်တယ်အဲ့တက္ကသိုလ်ဒုတိယနှစ်အောင်မြင်ပြီးထားတဲ့ပုံကိုယ်တွေရောက်ထားနိုင်ပါတယ်ပို့ချမှုကာလကတော့နှစ်နှစ်ဖြစ်တယ်ဆိုတဲ့အကြောင်းပြောရင်းနဲ့ဆရာရဲ့ဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာပို့ချချက်ကိုဒီမှာရက်လိုက်ပါတယ်